ကြီးတယောက်အနေနဲ့အဲ့လိုမျိုးချက်ရမယ်ကြက်ရမယ်ကတိပေါ်မှာရူရမယ်ဆိုတော့အဲ့လိုကြီးတကယ်လောက်ရမှာလားဆိုတော့အဲ့နဲ့လောက်ရမှာပေါ့တဲ့အကျိုးစားကြည့်ရမှာပေါ့ဆိုတော့အဲ့ကတိပေါ်ကိုတက်တဲ့တီကိုဘလို့မှကိုလူကမူမရဘူးကြောက်နေရပါတော့အဓိကတော့ဟောတစ်ခါမှလည်းမလုပ်ဘူးအဲ့လိုစဉ်းနေရပါတော့နောက်တစ်ခုနောက်ပြီးသွားတယ်ဆိုရင်ကတိပေါ်မှာအဲလင်မယားနေရပုံကြတက်ကြတယ်ဒီကိုဝင်ချက်ချလို့ပေါ့နော်ဖြစ်သွားတယ်စင်ပါဆိုလို့ရှင်လက်သေးလေးလက်သေးကျိုးရတယ်လက်သေးကျိုးရတယ်ပြပြပြမဲ့ရလို့လက်ဝင်းညစ်ခံရရပါတော့လက်ဝင်းညစ်ခံရတာလေတကယ်ရောလောက်ပါရတယ်ကိုကြီးတို့ကအနေမှုဝင်ပြီးရောရတယ်ကိုကြီးတို့အစဉ်ပြေပြီးရောရတယ်ညစ်ပါဆိုတော့တကယ်ညစ်ချတာကိုကြီးကလေဟာနင်းဆိုတော့အဲ့အဲ့တဲ့အဲ့အစဉ်ကိုရိုက်ဖို့အတွက်ကိုအရန်ပရက်ရှာရှိခဲ့တယ်